Siaru, ဒီအလုံငယ်ဆိုတာအများကြီးမရှိပါဘူးအဲယုံနယ်နဲ့ကိလေသာပဲရှိတယ်ယုံနယ်နဲ့ကိလေသာဆိုတော့လေယုံနယ်ရှိစိတ်ကိလေသာနောက်စိတ်ပေါ့နော်အများကြီးအမြင်ပြီးမှကြိုက်တယ်မကြိုက်ဘူးဖြစ်ရတာအဲ့တော့မြင်တာမြင်တဲ့ယုံနယ်ရှိစိတ်ပေါ့နော်အဲနောက်ကကြိုက်တယ်မကြိုက်ဘူးကိလေသာနောက်စိတ်ပေါ့ဆိုတော့ဒီနာလေးပဲရှိရပဲနောက်အဲ့ဒီယုံနယ်နဲ့ကိလေသာရှိစိတ်နောက်စိတ်အဲ့တော့နောက်စိတ်မှာ
ားပါသွားတာပေါ့နော်အားနဲ့အားရှိတော့ယုံနိုင်သွားတာပေါ့နော်အဲ့တော့အဲဒီမှာဆရာတို့ကဘာလေးလိုချင်တာအဓိပတိထားဖို့ခုနကအနည်းပြောတဲ့လေစိတ်မှပဲတရားထိုင်နေတယ်ဆိုတာအဲ့လိုစိတ်မျိုးကဖြစ်ဖို့ကတော်တော်ခဲရင်တာအဲ့တော့ဆရာတို့အဲ့လိုစိတ်မျိုးလေးတွေဖြစ်အောင်ပြုစုပြောထောင်ကြရမယ်အဲ့လိုအဓိပတိထိုက်အောင်ပေါ့နော်အဲဒီတိုင်းပဲဟုတ်လားနောက်ကေတီးကအိမ်ပြန်ကျင်တဲ့အလွမ်းပေါ့နော်အိမ်ကိုပြန်ကျင်းနေတယ်အဲ့တော့ဒီဟာကအိမ်ကတချေအရင်တော့ဆိုရင်လေလူကြီးတွေစေဦးနေပါကြီးတက်လို့ရှင်လေနောက်ဆုံးအခြေအနေမကောင်းဆိုတော့ငါအိမ်မှာပဲပြန်ကောင်းချမယ်ဆိုတော့ဒီအိမ်ကိုတော်တော်ဆွဲခဲ့ကြတာပေါ့နော်ဒီအိမ်ဆိုတာဘာပြုလို့လဲတော့အိမ်က comfort zone ပေါ့ကိုကိုကို comfort ဖြစ်တယ်အိမ်မှာနေရတာ secure ဖြစ်တယ်ပေါ့လုံခြုံမှုတစ်ခုရှိတယ်လို့ကျွန်တော်တို့ဟိုခံစားရတယ်ဒီအိမ်ရဲ့သဘောကပေါ့နော်အဲ့တော့အဲကျွန်တော်တို့ရဲ့စိတ်ထဲမှာပေါ့နော်အဲဒီအဲကိုကိုကိုလုံခြုံတယ်အဲကိုကိုကိုငြိမ်းချမ်းတယ်ဆိုတာဒီအိမ်မော်ကိုသွားပြီးတော့စွဲနေတာပေါ့နော်အမှန်ကဒီကိလေသာကလွတ်မြောက်မှလောဘဒေါသမောဟငြိမ်းမှတကယ် comfort agent နဲ့နေရာတကယ်ဟို secure ဖြစ်တဲ့လုံခြုံတဲ့နေရာပေါ့နော်အဲကျွန်တော်တို့အဲ့လိုမသိနိုင်သေးဘူးအဲကိလေသာငြိမ်းတဲ့သဘောကိုအဲ့တော့ဟိုဆရာတို့ဟိုခီးသွွားလို့ရှင်လေတခါကျမိုးဟိုငငယ်တုန်းကဆိုရင်ခီးသွွားရတာအဲဒီလောက်အဆင်မပြေသေးဘူးပေါ့နော်အဲသွားလို့လမ်းတွေပဲစမှောင်လာပြီဆိုရင်စိတ်ထက်စိုးရိမ်နေအဲပြောကျင်တာကအဲစိတ်အဲ့တော့မှောင်လာရင်ကို secure မဖြစ်ဘူးတနည်းရောက်မှအဲစိတ်ကအေးချမ်းသွားတာအဲ့တော့နောက်ဆုံးကိုယ်အိမ်မှာကတော့ secure အဖြစ်ဆုံးပေါ့နော်အဲ့တော့ဘာဖြစ်လို့လဲလုံခြုံတယ်လို့လဲခံစားရတယ်အဲတက်တာခွင့်တွေလည်းအများကြီးရတယ်ကိုယ်အိမ်ကစိတ်အေးလက်အေးနဲ့အဲကိုယ်နေ comfort zone နေပေါ့နော်အဲ့တော့အဒါလေးတွေကကျွန်တော်တို့ကိလေသာကြောင့်တွေတာနှောင်ဖွဲ့နေကြရတာပေါ့နော်အဒါလေးတွေကိုတဖြည်းဖြည်းမြင်လာပါလိမ့်မယ်အမြင်လာပါလိမ့်မယ်အဲ့တော့မြင်လာလို့ရှိရင်အမြင်လာရင်းနဲ့ပဲတဖြည်းဖြည်းဒါတွေကပါပါသွားမှာဖြစ်ပါတယ်နော်အဲဒါကြောင့်မလို့ယုံနယ်နဲ့ကိလေသာပဲရှိတယ်ရှေးစိတ်နောက်စိတ်ယုံနယ်ရှေးစိတ်ကိလေသာနောက်စိတ်နောက်စိတ်မှာသတိလေးထားထားရင်းနဲ့ပဲဒီကိလေသာနှောင်းကနေယုံပြီးတော့နောက်စိတ်မှာပဲရွှေကြပွင့်မှာဖြစ်ပါတယ်နော်အဲ့ဒါအဲ့တော့ရှေးစိတ်နဲ့ပဲနောက်စိတ်မှာပဲရှိတဲ့အတွက်အဲနောက်စိတ်ဆိုရင်နော်နေရနေပြီးတော့နောက်စိတ်မှာကိလေသာနော်နေရနေပြီးတော့နောက်စိတ်မှာကိလေသာအညစ်အကြေးကင်းတဲ့ပေါ့နော်ရွှေကြလေးကနောက်စိတ်မှာပဲအပွင့်လာမှာဖြစ်ပါတယ်